အခုဟာအိမ်အောင်အခုဘာဘာကွာဟနေလဲဆိုတာလေချိုးကြတော့အိမ်အောင်ပြူတယ်အိမ်အောင်ပြူတော့ဟိုဟိုသဘောထားချင်းမတိုက်ဆိုင်တက်အချစ်တကူတဲ့ဟိုအူစားပေးပြီးတော့လွတ်လိုက်တဲ့ခါကျတော့အဓိကတော့လေကန်နဲ့လဲဆိုင်ပါတယ်အခါကျတော့လေဒီစားတန်တာတော်တော်လေးနဲ့ဖြစ်ပြီးတော့အိမ်အောင်ကြလိုက်ပေးမယ်လေအိမ်အောင်ကြီးကန်ကောင်းတဲ့သူတွေအများကြီးပဲအမတို့ငယ်တုန်းကဆိုလို့ရှိရင်တွေ့ဘူးလေပေါ့နော်အခါကျရင်ရီစားဟိုအမမိတ်ဆွေတယောက်ရဲ့ဟိုအမတော်တငယ်ချင်းရဲ့ตาဆိုလို့ရှင်သူရီစားနဲ့ဟာဟွာလောက်အိမ်အောင်ဟိုရီစားတက်ကနေ73နဲ့အိမ်ရီစားရဲ့73နဲ့မှာအိမ်အောင်ကြတော့သူနဲ့မကြသူနဲ့မကြပဲနဲ့ရီစားတက်တန်းတလားနှစ်လားဖြစ်တဲ့လူနဲ့အိမ်အောင်ကြသွားတယ်အိမ်အောင်ကြပြီအဲ့အိမ်အောင်ကြီးအရန်မြဲနေအဲ့ကြတော့ဘယ်လိုပြောမလဲနော်ဆိုတော့ဟိုကန်နဲ့ပေါ့တရားနဲ့တရားပူစာပါတာမပါရေစက်ကုံသွားတဲ့ခါကျရင်တော့အကုံတော့လမ်းခွဲရတာပါလမ်းခွဲရဆိုရေစက်ကုံသွားဆိုတာဟိုတေချင်းနဲ့လမ်းခွဲရတယ်ရှင်ချင်းအရှင်လေးကွဲရတယ်တေရက်ကွဲရတယ်ပေါ့နော်ဆိုတဲ့ခါကျတော့အမတို့တေသွားလို့ရှင်လဲဒါမိသားစုနဲ့ကန်ကုံသွားလို့လမ်းခွဲရတာပဲအဲ့တော့အိမ်အောင်ရေးမှဆိုလဲရှင်ရက်နဲ့ကွဲကွာသွားတာလဲတရားနဲ့တရားကကန်ကုံသွားတဲ့အခါမှာဘလို့မှပေါင်းဖက်လို့မရချစ်စိတ်လည်းမရှိဘူးဘလို့ပဲအရင်တော့ဘာလေးလို့လို့ချစ်ခဲ့တာတွေကအခုဟာဘာလေးလို့လို့ဟိုပြည့်ပြင်စရာဖြစ်သွားတာပေါ့နော်ဟုတ်เออคิดจ่องแล้วป่ะแหละดีกว่าတော့လေဟိုဟိုစိတ်ပေါ့เนาะလူတိုင်းတော့မဖြစ်ဘူးဒါပေမဲ့ဟိုဘယ်လိုပြောရမလဲအချိန်ဤပုံမှန်မူတည်ပြီးတော့ခစ်တရားပြောင်းလဲလာတဲ့အခါမှာဥမာစိတ်မမြင်ကြွယ်ရတယ်စိတ်ကြွယ်ရတယ်များလာတယ်အဲ့လိုမျိုးတွေပေါ့เนาะဆိုတော့ဟိုအဓိကကတော့ကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်မယ်ဆိုရင်တော့လူတရားရဲ့ပင်ကိုစိတ်ပေါ့အဲ့ပင်ကိုစိတ်မှာမှာပတ်ဝန်းကျင်ရဲ့ဆွဲဆောင်မှုကအဲ60ရာခိုင်နှုန်းလောက်ပါတယ်ကိုယ့်ရဲ့ပင်ကို50ရာခိုင်နှုန်း40ရာခိုင်နှုန်းလောက်ပါတယ်ပါတဲ့အခါကျတော့အဲ့ဒီဟာကြီးနှစ်ခုပေါင်းလိုက်တဲ့အခါမှာအခါကျလို့ရှိရင်ဟိုမှားမမှားတိမ့်မယ်နဲ့မှားသွားရတဲ့အခြေအနေတွေအများကြီးရှိတယ်ပေါ့เนาะအဲအဲ့လိုမျိုးအကြောင်းပဲပါပါတယ်အဲအမလည်းအဲ့လိုမျိုးတွေကြုံခဲ့ရပါတယ်အများကြီးပဲပတ်ဝန်းကျင်ကိုရေမဆိုင်နိုင်လို့ပေါ့နော်ဟိုစိတ်ဆင်းရဲပြီးတော့2-3နှစ်လောက်အမအဲ့လိုမျိုးစိတ်ဆင်းရဲပြီးနေခဲ့ရတဲ့အချိန်တွေအများကြီးဒါပေမဲ့အဲ့ခါကျတော့ကိုကကိုကိုပေါ့နော်ဟိုတိကကိုမှန်နေရမယ်အဲကိုဘက်ကဟိုအမားမရှိအောင်အမားနည်းနိုင်အောင်ကိုကနေတတ်ရမယ်ပြီးခါကျကိုဒီဟာတသက်လုံးဟိုตั้วบ่ยาโกบ่ตั้วตั่นมีล่ะอแกยิ่งอุ้มมาดีหลูเดียวเนี่ยเสร็จแล้วตั้วบ่ยาตั้วโกจั่นโกมาใส่ซินเยเสียผิดนี่ไปมั้ยจั่นในญาติมาโกตั้วก็ใส่ชั้นเสียยามอุ้มมาโกบ่ยัดติบ่ตั้วโกมีตาซุหล่าโกเยตาทมิชิงโกเยตาทมิเยตั้วซัพพอร์ตติ้งบ่าลุบไปนายเลยตะชาโหทอดท้าเสียญาติทอดท้าเสียโหอก้องเนี่ยกั่วติชินี่นี่เนาะใส่โหหลูก็มั้ยตีขันยาราตั่นเลยป่ะเนาะถ้าเจ้ารู้ရှင်แหละโหยังซ้มไม่ปีนี่กูมาเบเชิญเตียมันแล้วไม่ตีหรอพญาเตียแล้วไม่ลงไหนตะนี่นี่สิทธิ์ซินเนี่ยโอซาโอมิ้นยินยอပြီးတော့พญาแล้วไม่ลงไหนเบ้มาแล้วไม่ตั้วไหนဆိုတော့ဟာမျိုးเนี่ยကိုကိုအစုံမျိုးမခံနိုင်ဘောเนาะဒါမျိုးเนี่ยပဲအမတို့ဒီလိုမျိုးကိုကိုရက်တီလာခဲ့ရပေါ့အဲ့ဒီဒါမှအဲ့လိုမျိုးရက်တီတဲ့အခါမှာကိုဘက်ကမှန်နေဖို့တော့အရေးကြီးပါတယ်ကိုယ်ကလည်းဒါတယောက်တည်းဖက်တန်းလာကြာပြီးပြင်းမရှိအောင်လည်းကိုယ့်ကိုထိသိတယ်အဲ့ဒီလိုပေါ့ဒီတယောက်တည်းဖက်တန်းလာတာကြာတဲ့အချိန်မှာကြာတော့ဒီအတွက်အားတာတာအားနဲ့ကျနေတာဖြစ်တယ်အာနဲ့ရှိတာပေါ့ဘယ်ရမစို့လေဟိုအကောင့်ဆိုတာဒွန်တွဲနေတာကောင်းတာကြီးပဲမဖြစ်ဘူးဥမာဟိုအမတို့တယောက်တည်းဖက်တန်းလို့ဟိုဖြတ်တန်းစပြီးတယောက်တည်းဖြတ်တန်းတော့တဲ့အချိန်မှာဆိုအမဆိုဘယ်နေရာမှမသွားရဘူးအဲသွားလို့ရှိရင်အခုလိုပေါ့အဲ့တော့ဒါတော့မီဒီယာကအခုလိုခင်မစားဘူးခင်မစားသေးဘူးအဲဟုတ်တယ်အဲ့လိုအချိန်မှာဒါအဲ့တော့ပေါ့လေဟုတ်တယ်ဟိုဂျာနယ်မီဂျာနယ်ဟုတ်တယ်အငါ့ကိုဘာတွေမေးမလဲပေါ့ငါ့ကိုဘာတွေပြူးမလဲအငါသွားရအဲ့လိုမျိုးတွေဘာမှမဟုတ်ကိုမှန်နေပေမဲ့လည်းတိမ်ငယ်စိတ်ပေါ့နော်ပြီးတော့ဟိုနာမည်တစ်လုံးပေါ့နော်ငါဒီလိုမျိုးနေလိုက်ရတော့ငါဟိုတခုလက်ဆိုတဲ့ဟာမျိုးမြတ်ဖြစ်သွားမလားဆိုတဲ့စိတ်မျိုးတွေနဲ့မင်္ဂလာအချိန်မှာအားငယ်တာတွေကဟိုကို minus တွေပဲဖြစ်လဲအချိန်မှာဟိုအမမိသားစုကအဲ့အချိန်မှာအထူးကအရေးကြီးဆုံးကကိုဂျိုင်လဲနေအချိန်မှာမိသားစုဘေးမှာရှိတဲ့သူကအရန်အရေးကြီးတယ်အဲ့ချိန်မှာအမကအမဘေးမှာအမအမေရှိတဲ့အတော်တွေဦးလေးတွေရှိတဲ့အခါကျတော့မိသားစုကမဟုတ်အရန်နှွေးထွေးတယ် closing ဖြစ်တယ်အမတို့မိသားစုကလေအမအတော်ချောင်းလဲဖြစ်တာပါအမတော်ဆိုရင်အမအခုအချိန်မှာအာတခုဖြစ်လိုက်တာနဲ့သူကဟိုကျက်တအုပ်မာကြီးလိုပဲအမတို့မိသားစုကသူကအုပ်ထားတာအုပ်ထားတာဘသူဘာဖြစ်ဖြစ်အတီးချင်းမှာအမမဟုတ်တခြားညီမတွေဟလာအကိုတွေရဲ့သူတို့သားသမီးတွေကဖြစ်တယ်သူ့မှာအကုန်ဝင်ပါတာပဲသူကြောင့်အမတို့မိသားစုကလည်းစီးလုံးတာပါပဲဗောနော်ဆိုတဲ့အခါကျတော့အဲ့လိုဘေးမှာရှိတဲ့သူတွေကအရန်အနှွေးထွေးတယ်ပြီးတော့အမအတော်တွေဆိုလို့ရှိရင်လည်းပြောရလေဟိုကိုကသူများပျက်စီးသွားခိုးထားတာမဟုတ်ဘူးသူများအိမ်အောင်ဖျက်ဆီးထားတာမဟုတ်ကိုဘာမှမဟုတ်တာမလုပ်ထားတဲ့အတွက်ကြောင့်မလို့ဒါဟာရဲရဲဝံလျှောက်အဲလျှောက်တဲ့အချိန်မှာကိုကမမားစေနဲ့ဆက်လျှောက်တဲ့လမ်းမှာကိုမားရင်တော့ကို့အပြစ်ပဲဟဲ့လားမလား
ကိုမှန်မို့လို့တယ်ကိုနေမှန်မို့လို့တယ်အဲဆိုတဲ့အခါကျတော့ဆက်လျှောက်မလန်းအောင်မှန်ဖြောင်ဖြောင်တန်တန်မှန်အောင်ဆက်လျှောက်ဆိုတဲ့အချိန်မှာအဲ့လိုလေးအားပြန်ယူပြီးတော့လျှောက်တဲ့အခါမှာကိုပြန်ပြီးဝင်လာတဲ့လူပညာလောကမှာဘေးမှာရှိတဲ့ပတ်ဝန်းကျင်ကလည်းကောင်းတာရှိတယ်ဆိုးတာရှိတဲ့အချိန်မှာကောင်းတာတွေကိုပဲယူတယ်ဆိုးတာတွေကိုမကောင်းနဲ့မထည့်တော့ဘူးအဲ့လိုမျိုးပေါ့အဲ့ဒါလေးနဲ့ပြန်ပြီးတော့ရက်တီလိုင်းနဲ့တလူမျိုးဖြစ်လာတာပေါ့